ဒူဘိုင်းကိုအသိရှိမှလာလို့ရတဲ့ခက်ကကုန်သွားပြီ။အလောက်ကန်ခွင်လန်းတွေပေါများတဲ့ဒူဘိုင်းဒီလိုခေါင်းစဉ်တွေကိုဆိုရှယ်မီဒီယာမှာခဏခဏတွေ့မိကြမှထင်ပါတယ်။တကယ်တော့ဒီခေါင်းစဉ်တွေကယာနုံပြမမှန်ပါဘူး။ဒီခေါင်းစဉ်တွေဒီစာသားတွေက travel agency တွေအလောက်ကန်ရှာဖွေ agency တွေ visa ရောင်းတဲ့သူတွေက marketing သဘောတရားအရာလူတွေစိတ်ဝင်စားလာအောင်သူတို့ product ကိုဝယ်ယူချင်လာအောင်ပူပူတတာချက်ကားပြီးတော့ရေးထားတဲ့ခေါင်းစဉ်တွေပဲဖြစ်ပါတယ်ကျွန်တော်ဒီဗီဒီယိုမှာဒီခေါင်းစဉ်တွေနဲ့ပတ်သက်ပြီးဆွေးနွေးပေးသွားပါမယ်အမှန်တိုင်းပြောပြပေးသွားမှာဖြစ်ပါတယ်အသိရှိမှဒူဘိုင်းကိုလာလို့ရတဲ့ခက်ကကုန်သွားပြီမှန်တာပေါ့ဒီခက်ကအရန်ပွင့်လေးမြင်တာဒီခက်မှမဟုတ်ပါဘူးရှေးခက်တွေလည်းအသိမရှိလဲဒူဘိုင်းကိုလာလို့ရပါတယ်မင်းကပတ်စံရှိတယ်ဆိုရင်ပေါ့အကယ်၍ဒီဗီဒီယိုကြည့်နေသူကပတ်စံရှိတယ်ဒူဘိုင်းကိုအလဲလာမှာကွက်ကဲမှာပတ်စံတွေကလည်းတုံးမကုတ်အောင်ပေါ်တယ်ဆိုလို့ရှိရင်အတိမရှိလေအခုချိန်မှာမှုဟိုးအရင်ခဏတွေတုန်းကလည်းလာလို့ရပါတယ်နေစရာအဆောင်ကားတွေကိုဈေးကြီးပို့ပေးသွားစရာလမ်းစိတ်တွေပို့ပေးဒီလိုနေမယ်ချိန်နဲ့ပတ်စံကုန်ရင်ကိုယ်နေရာကိုကိုပြန်မယ်ရတာပေါ့အတိရှိမှလာလို့ရခဲ့ကအခုမှမဟုတ်ဘူးအရင်တည်းကကုန်သွားပါပြီဒါပေမဲ့ဒီဗီဒီယိုကြည့်နေသူကဒူဘိုင်းကိုအလုလာလုချင်တာကိုယ်မှာရှိစုမဲစုလေးနဲ့မိသားစုတန်ဖိုးထားတဲ့ပတ်စံလေးနဲ့အတိုးတွေနဲ့ချီလာတဲ့ပတ်စံလေးနဲ့အလုတ်လာရှာမယ်ဆိုရင်အဲ့ဒီလိုခေါင်းစဉ်မျိုးကတင်းအတွက်မဟုတ်ပါဘူး။ဒူဘိုင်းလိုခီးသွွားလုပ်ငန်းဖွံ့ဖြိုးတိုးတက်တဲ့နိုင်ငံမှာအလုတ်ကန်အခွင့်အလမ်းအများကြီးရှိပါတယ်။အဲ့လိုပဲအလုတ်လုပ်မဲ့အလုတ်သမားတွေလည်းအများကြီးရှိပါတယ်။နိုင်ငံတိုင်းကနေပြီးတော့အလုတ်လုပ်ရှင်တဲ့သူတွေကအများကြီးရောက်နေကြတာပါ။အဲ့ဒါကိုထည့်တွေးထားဖို့လိုပါတယ်။ကျွန်တော်အကြံပေးချင်တာကတော့ဒူဘိုင်းမှာအလုတ်လာရှာမယ်ဆိုရင်တော့လွယ်လွယ်ကူကူဆုံးဖြတ်ချက်မချသေးချင်ပါဘူး။နံပါတ်1အချက်ဘာသာစကားကိုတည်တည်ချာချာပြင်ဆင်လာပါ။နံပါတ်2အချက်ကိုယ်အလုပ်လုပ်မဲ့ career life ကိုတည်ချာရွေးချယ်လာပါ။ကိုယ်ကဟိုတယ်လိုက်မလုပ်မဲ့ဟုတ်ပြီ housekeeping လုပ်မလား waiter လုပ်မလား manager လုပ်မလား accountant လုပ်မလားကိုယ်က room service လုပ်မလားဘယ်ဟာလုပ်မလားကိုယ်လုပ်မဲ့လုပ်ငန်းရဲ့အတွေ့အကြုံလုပ်ငန်းပေါ်မှာကျွမ်းကျင်မှုအထိုက်အလျောက်ရှိပြီး language လည်းကောင်းကောင်းမွန်မွန်သူတို့နဲ့ပြောဆိုဆက်သွယ်နိုင်တယ်ဆိုမှinterview မှာကောင်းကောင်းမွန်မွန်ဖြေနိုင်ပြီးတော့အလုပ်ကိုင်နေရကြမှာဖြစ်ပါတယ်။တိထားမှာကဒီနိုင်ငံမှာအလုပ်လာရှာနေတဲ့လူတွေကအများကြီးရှိတာဖြစ်တဲ့အတွက်အလုပ်ကိုင်အခွင့်အလမ်းတစ်ခုရှိပြီဆိုတာနဲ့လူတွေအများကြီးကဝိုင်းပြီးတော့စူးစမ်းကြမှာပါ။အဲ့ထဲမှာကိုရွေးခံဖို့ဆိုရင်ကိုက skillful ဖြစ်နေဖို့လိုပါတယ်။သူတို့ကိုယ်ကိုကြိုက်အောင်လေ presentation လုပ်တတ်ဖို့လည်းလိုပါတယ်။ဆိုတော့ဒါတွေကိုတခြားပြင်ဆင်ခဲ့ဖို့ကျွန်တော်အကြံပေးချင်ပါတယ်။လွယ်လွယ်ကူကူဆုံးဖြတ်ချက်မချပါနဲ့။ခင်ဗျားတို့ပတ်စံနေအိမ်ကနေမှားတလောက်မလောက်ဖြစ်သွားပါလိမ့်မယ်။အလုံးမဲ့အဆင်ပြေကြပါစေချင်းချင်းယုံကြပါစဉ်းစားပါကောင်းလေးနဲ့တုံးကြပါချစ်လို့ပြောရဲမှတ်ပါကျွန်တော်ရဲ့ဗီဒီယိုတွေကအကျိုးရှိတယ်ဆိုရင်တော့ကျွန်တော်ဗီဒီယိုတွေကိုလည်း share ပေးဖို့မျှော်လင့်ပါတယ်